Okay TBH Labs ကနေကြိုဆိုပါရစေကျွန်တော်အခုရက်ပိုင်းမှာ laptop တွေ coverage လုပ်တာများနေပြီဆိုတော့သဘောပေါက်တယ်ဒါပေမဲ့ဒီနေ့ laptop လေးကတော်တော်လေးမိုက်တယ်ပုံမှန်အဖြစ်က special edition laptop ဆိုတာကျွန်တော်တို့စီကိုရောက်တာနည်းနည်းရှားတယ်ဒါပေမဲ့ ASUS ကကျွန်တော်တို့စီကိုရောက်နေတဲ့ ASUS Zenbook 14X OLED Space Edition နာမည်လေးတော့နည်းနည်းရှိတယ်ပေါ့နော်မြန်မာနိုင်ငံမှာဝယ်လို့ရအောင်လုပ်ပေးထားတယ် Space Edition ဆိုတာကASUS ရဲ့ဒီ laptop တွေကိုအာကာသတွေက MIR Space Station တွေကိုပထမဆုံးယူသွားနိုင်တာ25နှစ်ပြည့်တဲ့အထိမ်းအမှတ်အတွက်သူကဂုဏ်ပြုတဲ့အနေနဲ့ထုတ်ထားတာသူ့မှာရိုးရိုး Zenbook တွေထက်ထူးခြားနေတာဘာတွေရှိလဲဘယ်လိုလူတွေဝယ်သင့်လဲတစ်ချက်ကြည့်လိုက်အောင်သူရဲ့ packaging ကိုကြည့်လိုက်တာနဲ့ဒါကတော့ဒါ special edition laptop တစ်လုံးဆိုတာကိုတန်းပြီးတော့သိနိုင်ရလောက်အောင်ထူးဆန်းတယ်ပေါ့နော်ဘူးပေါ်အစာတွေရဲ့လက်ကင်မှာ space edition လို့ရေးပေးထားတာတွေအပြင်အထဲက laptop ထည့်တဲ့ဘူးကိုပါဒီဒေါင်ကြိုးလေးတွေနဲ့ modern design ဖြစ်အောင်လုပ်ပေးထားတယ်ပြီးတော့သူ့ရဲ့ adapter ထည့်တဲ့ဘူးက laptop ပါတင်သုံးလို့ရအောင်လို့ laptop stand ပုံစံမျိုးတွေ design ဆွဲပေးထားတာတော်တော်သဘောကျစရာလေးသူ adapter ကိုအဲ့ဒီဘူးနဲ့ထည့်ယူသွား stand ပုံစံမျိုးနဲ့ပါတစ်ခါလေးသုံးအဲ့လိုမျိုးပြီးတော့ Space Edition ဆိုတဲ့အတိုင်းပဲဘူးပေါ်မှာအာကာသနဲ့ပတ်သက်တဲ့ဂျိုပတ်လန်းလိုမျိုး geometric shape လေးတွေအဲ့ဒါမျိုးလေးတွေကိုလှလှပပလေးပုံဖော်ပေးထားတယ်။ဆိုတော့ဒီ laptop တစ်ခုလုံးကို aluminum finish နဲ့လုပ်ထားတယ်။တော်တော်လေးမာတယ်တော်တော်လေး premium ဖြစ်တယ်ဆိုတဲ့ခံစားချက်ကိုပေးတယ်။အရောင်ကလည်းသူက 0G titanium လို့ခေါ်တဲ့ gray နဲ့ titanium နဲ့အဲ့နှစ်ခုကြားတွေကအရောင်အဆက်လေးကိုသုံးထားတာ။သူကကန်ရတဲ့ခံစားချက်မှာရော finishing ရောအပြင်မှာတော်တော်လေးမိုက်တယ်ကင်မရာလေးမှာရိုက်ပြတာတိတ်ပြီးတော့အားမရဘူးပေါ့နော်ပြီးတော့ဒီ laptop က military grade test တွေရော space grade vibration တွေရော temperature test တွေရောအကုန်လုံး pass ဖြစ်ပြီးသားဆိုတော့တကယ်ကိုအာကာသတွေယူသွားလို့ရတယ်ပေါ့ lid နဲ့ keyboard deck နဲ့ပုံမှာလေဆာနဲ့ပုံဖော်ထားတဲ့ line တွေက1986ကနေ2001အထိ low earth orbit မှာ operate လုပ်ခဲ့တဲ့ MIR Space Station ရဲ့ symbol ကိုကိုစားပြုတယ်အဲ့ဒီ line တွေထဲမှာပဲတေချာကြည့်မယ်ဆိုလို့ရှိရင်တော့ Morse code တွေရှိတယ်အဲ့ဒီ Morse code တွေကတစ်ခုက Latin လို့ ad astra per aspera လို့ရေးထားတာအဲ့ဒါကိုဘာသာပြန်မယ်ဆိုလို့ရှိရင် through the hardships to the stars ဆိုအဓိပ္ပာယ်ရတယ် laptop ရဲ့အောက်ဘက်ချမ်းမှာအဲ့ဒီစာကိုခက်မှတ်မင်းလေးရေးပေးထားတယ်ပြီးတော့တခြား Morse code တွေလည်းအများကြီးပါတယ်ခင်ဗျားတို့ကိုယ်တိုင်ဒါကို decode လုပ်ကြည့်ပေါ့နော်ပြီးကြွယ်လို့ရတာပါ laptop ရဲ့အနောက်ဘက်ချမ်းမှာ Zen Vision Smart Display လို့ခေါ်တဲ့ 3.5 inches 256x64 resolution ရှိတဲ့ OLED panel တစ်ခုပါတယ်အဲ့ဒီ panel မှာပါတဲ့ animation ကတိုင်ပေမှာရှိတဲ့ ASUS headquarter ရဲ့ location coordinate ကိုပြထားတယ်ပြီးတော့တခြားလုပ်လို့ရတာတွေက ASUS ရဲ့ exclusive animation တွေရှိမယ် text တွေကို stream လုပ်ထားလို့ရတာရှိမယ်ဒါမှမဟုတ်ကိုယ့်ရဲ့နာမည်နဲ့ဖုန်းနံပါတ်ဘာညာထည့်ချင်တာထည့်လို့ရတယ် QR code ဘာညာပါတဲ့အတွက်စိတ်ဝင်စားလို့ရှိရင် business card ဘာညာပုံစံလေးတွေတော့သုံးလို့ရတယ်ဒါမှမဟုတ် social media ပေါ့သိမလားကိုယ့်ရဲ့ Facebook ကိုယ့်ရဲ့ IG ကိုယ့်ရဲ့ TikTok အဲ့ဒါမျိုး QR အနေနဲ့ထည့်ထားပြီးတော့ပြထားလေရတယ်စော်သေးတွေကလာမေးတာပေါ့နော်ဟာကို laptop လေးကမိုက်တယ်နော်ကိုယ့် IG လေးရမလားဆိုရောအဲ့ဒါကို scan လုပ်သွားတခါလေးသွားလို့ရတယ်ဘယ်သူမှတော့ laptop မိုက်လို့တော့ဖယ်ဆိုမှတော့စကားလာပြောမှာမဟုတ်ဒါပေမဲ့ပြောပြမဖြစ်လာဘူးဆိုတော့သဘောပေါက်တယ်ပြီးတော့တခြား animation အနေနဲ့လည်းဒီ MIR Space Station ကိုစိတ်ပိုင်းတစ်ခုစီပေါင်းဆက်နေတဲ့ပုံစံမျိုးတွေတို့ပြီး neo ပတ်နေတဲ့ဂျိုးပုံစံတွေတို့ကိုကြိုက်တဲ့ JPEG PNG အဲ့ဒါတွေကိုလည်း customize လုပ်ပြီးထည့်လို့ရတယ်တကာလာတော့မပါဘူးအဖြူမဲပုံစံပေါ့နော် laptop ကိုပိတ်ထားတဲ့အချိန်မှာ battery နဲ့အချိန်ကိုပြပေးတယ်အဲ့ဒါလွယ်လို့ရှိရင်တော့တခြားသုံးလို့ကောင်းတဲ့ use case တွေလို့တော့မရှိဘူး तू က good to have ဆိုတာ cool to have ဘက်ကိုပို့သွားတယ်အလှအနေနဲ့ကြွယ်လို့ရတယ်ပေါ့ဒါပေမဲ့ ASUS ကဒီ special edition မှာ Morse code တွေနဲ့အလှဆင်ထားတာတွေတမိုင်းချောင်းတွေကိုဖော်ပြထားတာတွေအဲ့ဒါတွေကတော်တော်လေးအနှုတ်စိတ်တယ်အနှုတ်ပညာဆန်းတယ်ခမားသာအာကာသသိပ္ပံကိုစိတ်ဝင်စားရတဲ့သူဆိုလို့ရှိရင်ဒီ laptop ကိုလိုချင်မိမှာအမှန်ပဲအဲ့ဒါတော့လုံးဝသိကြတယ် okay ဆိုတော့ technical ဘိုင်းလေးတွေနဲ့ပြန်သွားမယ် laptop ရဲ့အလေးချိန်က 1.4 kg ရှိတယ်အထူက 15.6 mm ဆိုတော့ portable laptop တစ်လုံးအနေနဲ့တော်တော်လေးကောင်းတယ်တော်တော်လေး compact ဖြစ်တယ် port တွေအနေနဲ့က Thunderbolt 4 နှစ် port HDMI port တစ်ခု 3.5 mm jack USB type A port တစ်ခု micro SD port တစ်ခုဆိုတော့မဆိုးပါဘူးတော်တော်လေးပြည့်စုံတယ် box ထဲမှာ USB-C to Ethernet adapter တွေထည့်ပေးထားတယ် security အတွက်ကိုကြတော့သူ fingerprint scanner ပါတယ်IR camera တော့မပါဘူးဆိုတော့ face unlock လုပ်လို့မရဘူးပေါ့နော် laptop ရဲ့အောက်ဘက်ချမ်းမှာ Harman Kardon ကနေပြီးတော့ကျူးလုပ်ပေးထားတဲ့ speaker နှစ်ခုပါတယ် bottom firing speaker တွေဆိုပေမဲ့အတန်က thin and light laptop တစ်လုံးအနေနဲ့တော်တော်လေးကောင်းတယ်
base ကရှိတဲ့လောက်ရှိတယ် mid နဲ့ high တွေနဲ့မှာအတန်တွေကတော်တော်ပြတ်သားတယ်ဗီဒီယိုကြည့်တာဘာညာအတွက်ကောင်းကောင်းသုံးလို့ရတယ်โอเค keyboard ကိုကြည့်လိုက်ရင်ပထမဆုံးသူ့မှာသတိထားမိမှာတော့ space bar အနီရောင် S နဲ့လုပ်ပေးထားတဲ့အပြင်ကို planet logo ပါညာဘက်မှာထည့်ပေးထားတယ် typing experience ကတော့ကျွန်တော်တို့တခြား ASUS laptop တွေမှာကြုံမှုတဲ့အတိုင်းပဲ premium laptop တစ်လုံးရဲ့ keyboard ဆိုတဲ့အတိုင်းပဲရိုက်ရတာနှစ်ကြတယ်ရိုက်လို့အများကြီးကောင်းတယ် trouble safe feedback တွေဘာမှပြပြောစရာမရှိဘူးလေအောက်ကလည်း key တစ်ခုနဲ့တစ်ခုနဲ့ကြားထဲမှာနေရာချပေးထားတာမျိုးမှာကျယ်တင်းတဲ့လောက်တော့ကျယ်တယ်ပေါ့နော်ဆိုတော့မှားနှိမ့်မိမှာတွေ typing speed နှေးသွားမှာတွေမဖြစ်နေဘူးဒါပေမဲ့ backlit မီကတော့အဖြူအောင်ပဲလင်းမယ် touchpad ကကျတော့သူက glass surface သုံးထားတယ် laptop size နဲ့ဆိုလို့ရှိရင်တော်တော်ကျယ်တယ်လို့ပြောလို့ရတယ်ရိုးရိုးဒီ Zenbook 14X မှာလိုမျိုး trackpad ကို second screen အနေနဲ့သုံးလို့ရမယ် screen pad တော့မပါဘူး ASUS ရဲ့ပါနေကြဒီ number ကို trackpad အနေနဲ့သုံးလို့ရမယ် number 2.0 function တွေကတော့ပါနေသေးတယ် display ကလည်းဒီ laptop မှာအဓိကအားသာချက်တွေကတစ်ခုသူက14လက်မကိုမှ2800 x 1800 resolution 90Hz OLED panel ပန်တုံး validated ဖြစ်တယ် color accuracy တော်တော်ကောင်းတယ် TUV Rainland certified လည်းဖြစ်တယ်အဲ့ဒီ certification က blue light ထုတ်တာနည်းပြီးတော့ flicker မထတဲ့နည်းပညာကိုသုံးပေးထားတာဆိုတော့ရေရှည်သုံးမယ်ဆိုလို့ရှိရင်လည်းမျက်စိတိတ်မညောင်းဘူးမျက်စိထိခိုက်တာဘာညာတက်တာမယ်ဆိုတဲ့သဘောမျိုးပေါ့နော် color accuracy ကဒီ laptop မှာတော်တော်ကောင်းတယ် sRGB rating 136ရာခိုင်နှုန်းရမယ် DCI-P3 ကို 96.4 ထိ coverage ပေးတယ်ဒါပုံမှန် premium laptop တွေထက်ပိုပြီးတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ peak brightness ကတော့သူက355 nits ဝန်းကျင်လောက်ပဲရှိတဲ့အတွက် outdoor usage တွေ direct sunlight တွေနေရာမှာသိကြည့်သုံးလို့မကောင်းဘူးနောက်တစ်ခုအားနည်းချက်အနေနဲ့ကသူ့ရဲ့ဒီ touch display ကုတ်ဒီမှာ grain လိုမျိုးအဆက် texture လေးတွေပါတယ်ဆိုတော့အဖြူရောင်အရမ်းများတဲ့ content တွေကြည့်လို့ရှိရင်အဲ့ဒီ texture လေးတွေပေါ်နေပါတော့ဒါပေမဲ့သုံးလာတာကြာလာတယ်အကျင့်ဖြစ်လာတယ်ဆိုလို့ရှိရင်တော့သတိမထားမိတော့ဘူး touch display ဖြစ်တဲ့အတွက်အစင်းရမထင်အောင်လို့ကာထားတဲ့ protective layer ဖြစ်တာလို့ထင်တယ်အဲ့ဒါလွယ်လို့ရှိရင်တော့ဒီ display ကတကယ်ကိုအထင်ကြီးစရာတကယ်ကိုတရေယူစရာပဲတင်းနဲ့ light ဖြစ်နေပေမဲ့လည်း 90Hz ပါလာလေးကလည်းနှိမ့်ကြတယ် performance အနေနဲ့ကကျွန်တော်တို့ရထားတဲ့ model က Intel ရဲ့ Core i7 12700H ကိုသုံးထားတယ် GPU ကကြတော့ Intel ရဲ့ Iris Xe graphics ပဲ RAM က 16GB ပါတယ် storage က 1TB M.2 NVMe SSD ကိုသုံးထားတယ်ဆိုတော့တင်းနဲ့ light laptop တစ်လုံးမှာတော်တော်မိုက်တဲ့အနေထားပါเนาะ max out spec ဖြစ်တဲ့ဒီ 12900H တို့ 32GB RAM version တို့အဲ့ဒါထက်စားလို့ရှိရင်ဒီကောင်လေးကပိုတက်တယ်ဒီကောင်လေးကပိုအထိပ္ပယ်ရှိတယ်တော်ရုံ video photo editing တွေ 3D work တွေမှာမဆိုးဘူးအလုပ်ဖြစ်တယ်ပေါ့နော် benchmark တွေကတော့အခုကျွန်တော်တို့ပြထားတဲ့အတိုင်းပဲ Intel ရဲ့ Iris Xe graphics နဲ့ဆိုတော့ game ဆော့လို့တော့တိတ်ကောင်းမှာမဟုတ်ဘူးဒေါတာလိုမျိုး casual game မျိုးကို ultra လောက်ထိတော့တင်ဆော့လို့တော့ရတယ်ပြီးတော့သူ့ရဲ့ thermal design ကလည်း overheating issue ဘာညာနည်းနည်းသမျှနည်းအောင်လုပ်ပေးထားနိုင်တယ် battery life ကတော့ရမ်းကြီးကောင်းတဲ့ထဲမှာမပါဘူးသူက premium thin and light laptop တွေထဲမှာ below average လို့ပြောလို့ရတယ်အဓိကတော့သူ့ရဲ့ battery size ကလည်းသေးတယ်63 watt hour battery 63 watt hour battery ကိုမှသူက OLED panel ကလည်းဖြစ်တယ် Intel ရဲ့ Core i7 8 series processor ရယ်ဆိုတော့ battery မခံတာတော့တိတ်တော့မဆန်းဘူး web browsing တွေတခြားဟိုနေနဲ့ဒီ multi usage မှာစုစုပေါင်း6နာရီ9နာရီခွဲဝန်းကျင်လောက်တော့ရတယ်ဆိုတော့ gaming laptop တွေထက်တော့နည်းနည်းပိုတာတဲ့ battery life ကိုရတယ်ဆိုပေမဲ့10နာရီဝန်းကျင်လောက်ရလေရှိတဲ့ premium ultrabook laptop တွေထဲမှာအဲ့ဒီနေပင်နဲ့တော့ရှင်းလိုက်မယ်ဆိုရင်တော့ဒါနည်းတာပေါ့နော်ဆိုတော့ overall အနေနဲ့ပြောရရင်ဒီ special edition laptop တစ်လုံးအနေနဲ့ဆိုရင်ဒီ laptop ကတော်တော်လေးကိုကူးဖြစ်တယ်အနုတော်တော်လေးကိုစိတ်တယ်တော်တော်လေး attention to detail ကောင်းတဲ့လို့ခေါ်မလဲအနုပညာဆန်တဲ့ laptop တစ်လုံးလို့ပြောလို့ရတယ်အပြင်မှာထုတ်သုံးမယ်ဆိုရင်လည်းလူသတိထားမိရလောက်စရာဒီဇိုင်းကာလာအနေထားရှိတယ်တချို့ special edition တွေမှာလိုမျိုးဘာမှအတိတ်ပဲသိမရှိဘဲနဲ့ဒီတိုင်းနာမည်နဲ့ brand လောက်ရထည့်ပေးထားတာမျိုးမဟုတ်ဘဲနဲ့တမိုင်းကြောင်းခိုင်မာမာရော attention to detail ရော special ကောင်းတဲ့ edition လို့ပြောရမယ် display speaker performance ပိုင်းတွေမှာမိုက်တယ်အားနည်းချက်မှာကျတော့ battery life အရင်မခံတာပုံမှန် Zenbook 14X OLED တွေမှာလိုမျိုး screen pad မပါတာအဲ့ဒါတို့ပြောစရာရှိတယ်ပြီးတော့ပြောနေကြမလို့တာကတော့ specs တူတဲ့တခြား laptop တွေနဲ့စာမယ်ဆိုလို့ရှိရင်တော့ဈေးပိုကြီးမှာပေါ့ဆိုတော့ခင်ဗျားက space ကိုစိတ်ဝင်စားတဲ့သူဖြစ်မယ် specs ကလည်းကိုသုံးတဲ့ပုံစံနဲ့ကိုက်နေတယ်အဲ့လိုမျိုးဆိုလို့ရှိရင်ဒီသမိုင်းကြောင်းပါတဲ့ edition laptop မျိုးကိုဝယ်စုရတာလေဝါသနာပါတယ်ပတ်စံကိုတိတ်မကြည့်ပဲနဲ့နည်းနည်း cool to have လေးပေါ့နော်အဲ့လိုမျိုး gadget တခုလိုချင်တယ်ဆိုလို့ရှိရင်တော့ဝယ်ထားတဲ့ laptop တစ်လုံးပဲ
ပုံမှန်သူတွေအတွက်ကတော့ Zenbook 14H တို့ Zenbook S14 တို့ကပို့တန်နေတယ်အဲ့ဒါတွေကိုလည်းနောက်နေ့ဗီဒီယိုလေးတွေဆက်လုပ်ပေးမယ် Okay နောက်နေ့မှတွေ့တာပေါ့